ราจีนเข้าไปอาจจะนะครับเราเก็บเอาโปรแกรมมาแจ้งลงเนี่ยแล้วว่าทวินดาวน์เนี่ยบอกเนาะทวีไฟทวินบาวดาวน์เนี่ยโฟร์แบบดาวน์แอปเปียงอะไรตัวโฟร์แบบดาวน์แอปเปียงเนี่ยมันแจ้งมาตุ่นแต่น่าท้องอยู่เนาะเดี๋ยวไหมทำนี่เสียมาไปก่อนเนาะไปดูยาเลยเอาซีโนอาพี่รอดนัดท่องกูอยากเต้นนัดท่องกูอยากอะไรสิเอตื่นดาวตื่นตื่นดาวเนี่ยคือไฟดีจ้าเต้นสปีดอัตโนมัติเนี่ยมาเลยเฮ้ยเฮ้ยเดียดาวกูจังหวะประมาณจังหวะมองบุราสุยนัดท่องสักคนมาเลยวะเนาะนัดท่องสักคนมาเลยเรามาตัวเราได้มองลูกก่อนเลยเอเดี๋ยวมาจะจอมสุยที่ที่เปียร์พลายสปอร์ตไปไหมจังหวะดาวซีเมมโมรีไปไหมคาร์บอนไฟไปวะเนาะคาร์บอนไฟไปไปได้สิเอหาเทมาสิหาคุณซีซีโมดาวะซีซีโมดาจังหวะยังเปลี่ยนไปตัวเอ็กวีเราสิเอ๋หาเทมาสิเปเรชิฟเนี่ยหากิโลเมตรศูนย์ป่ะเนาะศูนย์จังหวะจังหวะกิโลเมตรเตียจังหวะสิอ่ะป่ะยาหาจังหวะสั่นดูไล่เด้สั่นดูไปตัวทัชสกรีนเนี่ยจังหวะเป็นโฟลทัชอยู่เปล่าป่ะเลยเอเดมามาจะกลับไปဒါဒီမှာသူကကျွန်တော်5 5 5 inch ပေါ့เนาะကျွန်တော် digital cluster ပေးထားတယ်အဲ့အနေမှာပြီးဒါပြောမယ်ဆိုကီလိုမီတာ100ကျော်တော့ရှိရပါဘူး Thinking trying to connect to the previous trailer trailer bucket တွေပါမယ်ကျွန်တော် 4 4E ကိုကျွန်တော် lock လုပ်ပြီးတော့မှ automatic တွေအကုန်သုံးလို့ရမယ်ဒါကျွန်တော် 7 inches infotainment system ပေါ့เนาะကျွန်တော်ပြောမယ်ဆို camera ပက်လေရအစ360 camera ပက်လေရအစပေးထားပြီးပြီးသူအထဲမှာတော့ air con digital air con တွေပတ်ပေးထားတယ်USB မဲဒါကျွန်တော်ဒီဘက်မှာ battery shift battery shift ကတက်တက်ပါတယ်ပေါ့နော် dance speed နဲ့မောင်းလို့ရတယ်ဒီမှာလည်းကျွန်တော်ဒီ plus minus ဆိုပြီးတော့မှဒီ gear မှာလည်းမောင်းလို့ရတယ်အားနဲ့ဒီ manual ဖြည့်ပြောင်းမယ်ဆိုရင်ရှိမှာပေါ့နော် M2 manual မောင်းလို့ manual mode နဲ့မောင်းလို့ရတယ်ဒါရှိမယ်ပြီးရင်ကျွန်တော်ဒီဒီဘက်မှာ sorry USB ရှိမယ်ကျွန်တော်ဒါ sunroof ဒါ sunroof ပါမယ်ပေါ့နော် sunroof မောင်းလို့ပါမယ်ငါပြောမယ်ဆို Raptor မှာပဲများတော့ဖြစ်ပါတာများပါတယ်။ဒါမှမဟုတ်မှာဖွင့်တယ်။ဟုတ်အောင်လို့ဖွင့်လို့ရတယ်။ဒါပြောမယ်ဒီ Raptor မှာကျွန်တော်ဒီက Carbon Fiber ကြီးပေးထားတယ်။ဒါ2020ပေါ့လေပေါ့နော်။2020ပေါ့လေ။ဒီလိုဆိုပါ။နောက်ပဲကြည့်ရအောင်။ဒါနောက်ထဲမှာဆိုလည်း aircon နောက် air vent ပေါ့နော်ကျွန်တော် raptor ဆိုတဲ့အတိုင်းကျွန်တော် picket ရဲ့သူ့ရဲ့ site ကကျွန်တော် truck site လောက်ရှိရပေါ့နော် save canada truck car တွေလိုမျိုး picket truck ဖြစ်တဲ့အတွက်၄ယောက်လောက်ကကောင်းကောင်းအေးဆေးထိုင်လို့ရတယ်ဒါ၃ယောက်ဆိုကျွန်တော်ကြည်အေးထိုင်လို့ရတဲ့အနေအားဖြစ်သွားတယ်ဒါပြီးသွားရင်နောက်ကိုကြည့်ပြန်ကြည့်မယ်ကျွန်တော်အခြေစိုးအချက်ကဘာအချက်လဲဆိုတော့ကျွန်တော်ဘုံပင်နေအဖိုးပင်ဆိုအေးစင်ကြီးတဲ့တားနဲ့ပေါ့နော်ပစ်ကပ်ပင်မဲ့ကြီးကြီးတဲ့တားနဲ့ထွက်တယ်တို့ဒါအခုလေဒါအဖိုးတက်ဖို့ပေါ့နော်ကျွန်တော်ရက်ပူတယ်ဆိုဒါအယူခွာတက်အောင်ဖြစ်ဒါတော့ပစ်ကပ်ပုံတော့ဥပဒါဒီမှာထားတယ်ပြီးသွားပြီဆိုရင်ကျွန်တော်ဒါအခုဒီကောင်ဖုံးတက်မယ်ဖုံးတက်လို့မရဒါမဲ့ဒါဆိုရင်ကျွန်တော်ဒါ second 1 2ဆိုပြီးတော့ speed test ရှိရတယ်။ဒါလေးဖြည့်ပြီးတော့မှတက်ပြီးရမယ်။ဒီပေါ်မှာကျွန်တော်စီးဝါလေးပေါ့နော်။ဂျုံရင်အတွက်ဟို lock ပြီးပေးထားတယ်။ဒါကို lock လုပ်ဖို့ပေါ့။စီးရီ lock လုပ်ဖို့စီးရီမကြအောင်လဲ။ကျွန်တော်ဒါလေးဟိုဖြုတ်တက်လုပ်လို့ရဒီကောင်ကြီးက။အဲ့ဒါဆိုရင်ကျွန်တော်စီးတက်လုပ်လို့ရပါဘူး။ဒီကောင်ကြီးကဖြုတ်တက်လို့ရနီးတဲ့မှာဝင်လို့ရတယ်ဈေးနှုန်းအဖြစ်တော့စရီကိုအမီပေါက်ပြရတယ်ကျွန်တော်တို့ဟို3,950ပေါ့နော် 3,950 နဲ့ကျွန်တော်အခုဒီဘူးပွဲအတွင်းမှာလာကြည့်မယ်ဆို PM မှာလာကြည့်ရပါတယ်ကျေးဇူးများဒီမှာလေး